မင်္ဂလာပါခင်ဗျာ JDC ရမင်းနဲ့ပါဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီ Angular ရဲ့ဒီ data binding ဆိုတော့ data binding စီတဲ့ကတစ်ခုဖြစ်တဲ့ဒီ style binding ပေါ့နော်အကြောင်းကိုကျွန်တော်တို့ပြောပြသွားပါမယ် style binding data binding စီ document စီရတော့ကျွန်တော်ဒီထဲမှာကြည့်လို့ရပါတယ်အဲ developer guide တွေက of understanding angular template တွေကကျွန်တော် attribute class in style binding ပေါ့နော်style ဆိုတာက html element ရဲ့ attribute style attributes ရှိတာပေါ့လေသူ့ကိုကျွန်တော်တို့ bind လုပ်လို့ရတဲ့ binding ပုံစံပါ style binding မှာကျွန်တော်တို့ရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ရေးပုံရေးနေပေါ့နော်သူ့ရဲ့ sentence ပုံစံက all along 3မျိုးရှိတယ်ဗျ3မျိုးရှိတယ်ပေါ့ပထမတစ်ခုကတော့ဒီ single style ပေါ့နော် single style မှာ unit ရှိတဲ့ဟာတွေရှိတယ်ပေါ့နော်ဟိုဆိုကြပါစို့ single style မှာကျွန်တော်တို့ width ဆိုပြီးလို့ရှိရင်ဒီ width နေရာမှာသူ့ရဲ့ width unit ကိုကျွန်တော်တို့ပြန်ပေးရမယ်ပေါ့နော် TRPX ဆို TRPixel ဆို pixel လို့ပြီးလို့ရတယ်နောက်တစ်ခုကတော့ single style ပဲဗျအဲ width နောက်မှာကျွန်တော်တို့ unit ပါထည့်ပေးမယ်ဆိုလို့ရှိရင်ဒီ width နေရာကိုကျွန်တော်တို့က number values နဲ့ကျွန်တော်တို့ကပြန်ပြီးတော့မှဟို binding လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကတော့ဒီ multiple style ပေါ့နော် style တွေတစ်ခုတည်းမှာကသတ်မှတ်ခြင်းတွေပေါ့ဟုတ်တယ်ကျွန်တော် html element တစ်ခုမှာ style တွေတစ်ခုတည်းမှာသတ်မှတ်လို့ရတယ်အဲအခါကျလို့ရှိရင်ကျွန်တော်တို့ multiple style ပုံစံနဲ့ကျွန်တော်တို့ရေးလို့ရတယ် width နဲ့ height နဲ့ string တစ်ခုကျွန်တော်ရေးခြင်းလို့ဆို width ရေးတယ်ပြီးတော့မှသူ့ tempo ရေးတယ်သူ့ height ကို tempo ရေးတယ်ပေါ့နော်အဲအဲ့ဒါလိုပဲကျွန်တော်တို့ဒီနေရာမှာ width height ကိုကျွန်တော်တို့ပေးလို့ရတယ်ဆိုတော့ကဒီမှာကျွန်တော်တို့ဒီ style binding နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နမူနာလေးကိုလေ့လာကြည့်ကြရအောင်အဲအဲ့ဒါလိုပဲ style binding မှာလည်းကျွန်တော်တို့ဒီ style binding ရာလည်းပါလို့ပေးတာလဲဆိုလို့ရှိရင် html attributes ဖြစ်တဲ့ style attributes ရဲ့ tempo ကိုသတ်မှတ်ပေးတာပေါ့နော်နောက်တစ်မျိုးရှိသေးတယ်ဗျ angular ကကြိုပြီးပြင်ပေးထားတဲ့ derivative ရှိတယ်ပေါ့နော်သူ့ရဲ့ attribute derivative တမျိုးရှိတယ်အဲ့ဒါပါလဲဆိုတော့ ng class လို့ပဲ ng style ဆိုတာရှိတယ်သူကလည်းstyle ကိုသတ်မှတ်တဲ့နေရာမှာအသုံးပြုနိုင်တဲ့ derivative တစ်ခုဖြစ်တယ်ပေါ့နော်။ဘယ်အောင်ရေးရမလဲဆိုတာတော့ဒါကိုရဲ့ဒီ application စာလောလောဆယ်တစ်ခုတည်းကိုကျွန်တော် condition နဲ့ထည့်ခြင်းနေဆိုရင်တော့ style binding ပုံစံနဲ့သွားလို့ရတယ်ပေါ့နော်။ multiple style ကတော့နှစ်မျိုးစလုံးအတူတူပဲလို့ထင်ပါတယ်ပေါ့နော်။ရေးပုံရေးနည်းတွေနည်းနည်းလေးတော့မတူကြပါနဲ့။ရလကတော့အတူတူပဲဖြစ်ပါလိမ့်မယ်ပေါ့နော်။ဒီတစ်ခါတော့ကျွန်တော်တို့လက်တွေ့ရေးကြည့်မှာပေါ့နော်။ဆိုတော့ကကျွန်တော်တို့ဒီမှာ style binding ချက်ကိုကျွန်တော်တို့ component တစ်ခုကိုကျွန်တော်တို့အရင်ဆုံး create လုပ်လိုက်ကြရအောင်ပေါ့နော် generate component ဆိုပြီးတော့မှကျွန်တော်တို့ style styles style ဆိုပြီးကျွန်တော်ရေးချလိုက်ရအောင်ပြအဲဒီမှာကျွန်တော်တို့ style ကိုကမထည့်ဘူးပေါ့နော် confirm လုပ်လိုက်ရအောင်ကျွန်တော် css ကဟိုကျွန်တော် css မထည့်ခဲ့မိဘူးထည့်ခဲ့တယ်လို့ရင်ကျွန်တော်တို့ file သစ်စောက်ပြီးထည့်လိုက်လို့ရပါတယ်ဗျfind this out detail ထည့်လိုက်လို့ရတယ်ပေါ့နော်ထားလိုက်ပါတော့ကျွန်တော်တို့ဒါကို menu ထဲကိုရောက်အောင်ကျွန်တော်အရင်လုပ်ကြရအောင်ပေါ့နော် menu ထဲကိုရောက်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာ router လေးတစ်ခုကိုသတ်မှတ်မယ် router လေးတစ်ခုသတ်မှတ်မယ် path ကိုကျွန်တော် styles ဒီလိုမျိုး style ဆိုရဲဟာလေ url ကလာပြီဆိုတော့ねကျွန်တော်တို့ဘယ် component ကိုခေါ်မလဲဆိုတော့ sty style components ကိုကျွန်တော်တို့ခေါ်မယ်ဆိုပြီးရေးလိုက်ရပေါ့နော်ဒီကိစ္စကြောင့်ဒီ routing စရကျွန်တော်မတင်ရကျွန်တော်ပြောတဲ့ထဲမှာမပါသေးဘူးပေါ့ဒါပေမဲ့ကျွန်တော် project တွေအချင်းချင်းစောင့်နေတဲ့အတွက်ဒီ project ထဲမှာပဲဟိုကျွန်တော် class binding ဆို class binding style binding ဆို style binding ဆိုပြီး routing နဲ့သွားနေတာဖြစ်တယ်ပေါ့နော်အဲ app component ကိုကျွန်တော် link တစ်ခုချက်ထည့်မယ်ဗျာ style binding ဆိုပြီးကျွန်တော်ထည့်လိုက်အောင်အဲ binding နဲ့ပတ်သက်ပြီးကျွန်တော်ပြောဖို့လိုတာက event binding ဆိုတာကြံနေတယ်ဒီ style binding ပြီးသွားရင်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ two way digital binding ဆိုတာရှိပါဦးမယ်ပေါ့နော်အဲ့ဒါပြီးရင် binding ဆိုတာပြီးပါပြီပေါ့နော်binding စပြီးတဲ့နောက်ရင်ကြာရင်ကျွန်တော်တို့ရေး angular map လေ့လာစရာကြီးအများကြီးရှိပါဗျာ okay ကျွန်တော် alien တင်တယ်လို့အကုန်လုံး twin သွားပြီးတော့မယ် twin ထားပြီးပါမယ်ပေါ့နော်ဟိုတကယ်လို့သားတို့တွေကသားတို့သမီးတို့တွေဒီအခုချိန်မှာဟိုလေလာဖို့တင်တန်းနေသွားဖို့ခွင့်ရည်တွေမရဘူး internet တွေပါလိမရှိတဲ့အတွက်မလုံနိုင်လေလာခြင်းနေဆိုရင်မလေလာနိုင်ခဲ့ဘူးဆိုရင်တော့နောက်တစ်ချိန်ကျွန်တော်တို့ internet တွေပါလိပြန်ပြီးအဆင်ပြေသွားတဲ့အချိန်ပေါ့နော်အခါကြာလို့ရှိရင်ကျွန်တော်တို့ဒီ YouTube တွေကနေကြည့်ပြီးလေလာနိုင်နေဆိုရင်လေလာနိုင်နေဆိုရင်ဒါအကျိုးရှိတယ်လို့ကျွန်တော်ယူဆတဲ့အတွက်ကျွန်တော်ဒီ
အခုရပိုင်းကျွန်တော်တင်သွားပြပါမယ်ဗောနအခုလာကိုကျွန်တော်တို့ဒီ YouTube ကကြည့်ပြီးလေ့လာသွားလို့ရတယ်ဆိုလို့ရှိရင်ဒါဟိုတော့လေ့လာခြင်းနဲ့ကလေးတွေအတွက်အများကြီးအကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ် Okay ကျွန်တော်တို့ဒီထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့လောင်ကျောင်းဆဲကနေ style binding ဆိုတော့ခေါ်ကြည့်မယ်ဆို style walk ဆိုကျွန်တော်လာတယ်ဗောန Okay ဒါဆိုရင်ကျွန်တော်ဒီမှာ style binding ဆိုကျွန်တော်တို့ဟိုထည့်ကြည့်ကြရအောင်ဗောနဟို click နဲ့မလုပ်ဘဲနဲ့ကျွန်တော်တို့ style ကိုပြောင်းကြည့်အောင်ဗျာ style ဟို width ကိုကျွန်တော်တို့ပြောင်းကြည့်အောင် width ကိုကျွန်တော်တို့ပြောင်းကြည့်အောင်နော်width နဲ့ height ကိုကျွန်တော်တို့ရှိတယ်ဗောန width နဲ့ height နဲ့ဆိုတာရှိတော့ကျွန်တော်တို့ width ကိုကျွန်တော်တို့ဟိုပြောင်းပြီးသတ်မှတ်ကြည့်ကြရအောင်ဗောန style binding ဆိုကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ code သဖြင့်ရအောင်ဗျာ style binding မှာ h3 ဆိုကျွန်တော် title တစ်ခုထည့်မယ် style style binding demo ဆိုကျွန်တော်ရေးလိုက်တယ်ဗောန okay ပြီးတော့ဒီမှာကျွန်တော် input တစ်ခုယူမယ်ဗျာ input တစ်ခုယူမယ်ဗောန input တစ်ခုယူပြီးတော့မှသူကဘာလဲဆိုတော့ slide input မှာ range ဆိုရှိတယ်ဗျာ range ဆိုရှိတယ်ဗောန input range တစ်ခုကျွန်တော်ယူထားရအောင် input range ဆိုယူပြီးတော့မှ junior မှာဟိုကျွန်တော် range ကိုကျွန်တော်သုံးပါဗောန range သုံးတော့ min value max value ရှိတယ်ဗောန min ကကျွန်တော်တို့ဒါဆိုလို့ရှိရင်ကျွန်တော်တို့100လောက်ပေးပြီးတော့ max value ကိုကျွန်တော်တို့က600လောက်ပေးကြည့်အောင်ဗောန save ကြည့်ရအောင် Okay ဒီမှာ range လေးတစ်ခုလောက်ထွက်လာတယ်သူက100နဲ့600ကြားမှာ range လေးရှိတယ်ဟုတ်100နဲ့600ကြားမှာ range ရှိတယ်ဟုတ်လားသူ့ကိုကျွန်တော်တို့ဒီမှာဂျာဝါတော့ကျွန်တော်တို့ပါလဲဆိုတော့ဟိုသူ့ရဲ့တန်ဖိုးပြောင်းသွားလို့ရှိရင်သူ့ရဲ့တန်ဖိုးပြောင်းရင်ကျွန်တော်တို့ဒီ range ရဲ့တန်ဖိုးပြောင်းသွားရင်ကျွန်တော်နောက်မှာ600ပဲလို့ဆို width ကိုပေးလိုက်အောင် width ကိုသူ့ရဲ့ width ကိုကျွန်တော်တို့နေပါအောင်ဗျာကျွန်တော်ဒီမှာ900လို့ပေးထားလိုက်တယ်ဟုတ်လား900လို့ပေးထားလိုက်ဟုတ်ไอ้อะพิกเซลไม่เจออ่ะสไตล์วิดนี่ก็จริงอ่ะสไตล์วิดนี่ก็จริง SGYLE style with and ไอ้อะพิกเซลโหลดขึ้นมาเลยอ๋อใช่ล่ะใช่ล่ะดิกองวิดชื่อเลยเนาะโอเคดิวิดเนี่ยทําหมดอ่ะดาวน์โหลดสไตล์บายนี่หมดดีป่ะสไตล์บายนี่โหลดพอด้วยจนดิทริกเกอร์เล็กๆของจนยีနေละมั้ยဖြစ်တယ်เนาะသူနောက်မှာကျွန်တော်တို့ value ရှိမှာပါလေသူရဲ့ဒါဆိုရင် value ဆိုကျွန်တော်ပေးလိုက်အောင်နော်အော်ဒါတော့ဒီ life cycle callbacks interface ဖြစ်တယ်အဲ့ဒါကျွန်တော်တို့လုံးလုံးဆယ်မသုံးသေးတော့ဖြတ်ထားလိုက်မယ်ဗျာဟိုဒီ life cycle နဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒီ binding စပြီးသွားတဲ့နောက်ပိုင်းပေါ့နော်ကျွန်တော် components နဲ့နောက်ဆုံးအခန်းလောက်ကြာလို့ရှိရင် components ရဲ့ life cycle အကြောင်းကိုကျွန်တော်ပြောပြသွားပါမယ်ပေါ့နော်ဒီချိန်မှာ source life cycle လောက်လိုက်လေဘာမှမသိပဲဖြစ်သွားလိမ့်မယ်ပေါ့component အကြောင်းကိုထိုင်ရောက်လို့ပြီးတော့တဲ့အခါမှာကျွန်တော်တို့ components လေးတစ်ခုရဲ့ life cycle အကြောင်းကိုကျွန်တော်တို့လေ့လာတော့ကြာရအောင်လို့ဆိုရင်တော့ကျွန်တော်တို့ဒီ style binding တစ်ခု trigger လေးတစ်ခုကိုကျွန်တော်ရေးထားလိုက်အောင်လို့ဆိုရင်ကျွန်တော်ဒီမှာသူ့ကို100လို့ပြီးထားလိုက်အောင်ဗျာ100လို့ပြီးထားတယ် value ဆိုကျွန်တော်100ပေးထားတယ်ပေါ့ကျွန်တော်ဖြစ်ချင်တာ okay ဒါဆိုဒီအောက်မှာကျွန်တော်ဒီ value ဒီသူ့ရဲ့ဒီ base ပါဘောနော်ကျွန်တော် span တစ်ခုကျွန်တော်ရေးထားလိုက်ကျွန်တော် value တခုရေးလိုက်မှာဗျာဘာလဲဆို value ဆိုရေးထားလိုက်တရားပြထားတယ်ပေါ့တော့ဆွဲလို့ရှိရင်ဒီ value လိုက်ကြောင်းလေဆိုတော့ကျွန်တော်ဖြစ်ချင်တာပေါ့နော်ဖြစ်ချင်တာဆိုတော့လောလောဆယ်သူ့ရဲ့ value changes event binding ကိုကျွန်တော်သုံးမှာဗျာမပြောတော့မပြောစီဒါပေမဲ့သုံးမှာဖြစ်တော့မှာပေါ့နော်ဒီညမှာသူ့ရဲ့ value changes change ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့က value မြင်ရချင်းကျွန်တော်တို့အစားထိုးပါပေါ့နော် value ဆိုပြီးတော့မှာဒီကော changes ဖြစ်သွားတဲ့အခါမှာ this event this value ဆိုကျွန်တော်ပြောကြည့်အောင်ဗျ value ဆိုသူ့ရဲ့ value ဆိုပြီးတော့ရပါမလားမသိဘူးเนาะဒီကော change ဖြစ်သွားတယ်ဟောမဖြစ်ဘူးဗျာမဖြစ်ဘူးဗျာကျွန်တော်ဟိုတခုတော့ပေးရအောင်မယ်ဟောနော်ဒါလည်းကျွန်တော်မတင်ရသေးတဲ့အပိုင်းပဲကြာကတော့ကျွန်တော်တို့ဒါ ing range ဆိုပြီးဒါမှလည်းဆိုတော့ဒီ reference variable တခုကျွန်တော်ရေးလိုက်တာဗျ value ကို assign လုပ်မယ်ဒီ reference variables ဆိုတာဘာလဲဆိုတော့ဒီ input ကြီးကိုပြောတာဗျဒီ input ကြီးက range
ing range ရဲ့ value ကိုကျွန်တော် range ဒီ range သူကပါလဲဆိုတော့ of range ရဲ့ value ကိုကျွန်တော်တို့ယူသွားတာဗျဒါပေမဲ့ perfect လဲဆိုတော့ input ရဲ့ value က string ဖြစ်နေတော့ string ကိုစားထိုးလို့မရဘူးဖြစ်နေတယ်ဘောနော်အဲ့တော့ကျွန်တော် method ခံမရတော့မပြ method 3 လိုက်အောင် method 4 3လိုက်တော့ကောင်းပါလေကွာ change ing change range ဆိုပြီးတော့မှကျွန်တော်သွားလိုက်အောင်ဘောနော် value ဟိုဒီမှာ value ဝယ်ထားလိုက်ပါ value ကိုကျွန်တော် string ပဲပေးလိုက် or string ပေးလိုက်အောင်ဘောနော် ပေးပြီးတော့မှ this year value နေရာကို this value လို့ပြောတာက သူ့ရဲ့ value ကိုပြောတာပါ value လို့ပြောရင်ဒီရပါတယ် local value ပဲဆိုပြောတာဖြစ်လိမ့်မယ်ဘောနော် number ကိုကြောင်းပြီးတော့မှကျွန်တော်တို့ value ကိုကျွန်တော်တို့ထည့်ပေးလိုက် change range ဆိုတော့ဒီ time မှာကျွန်တော်စစလုံးကဒီလိုမျိုးဟိုကျွန်တော်ဒီ event binding ကိုကောင်းကောင်းမပြောလုံးဝမပြောရသေးတဲ့အတွက်ကျွန်တော် method ကိုမခေါ်ခြင်းနေတာအခုခေါ်မှရတော့မယ်ဘောနော် change range ဆိုတဲ့ method ကိုကျွန်တော်ခေါ်ပြီးတော့သူ့ထဲမှာကျွန်တော်တို့က range ရဲ့ value ကိုကျွန်တော်တို့အစားထိုးခိုင်း parameter arguments နေနေပြီးမြေပေါ့သူကပါလဲဆိုတော့ဗျာဒါ event binding မှာတုံးတာပေါ့ change event ဖြစ်သွားတဲ့အခါမှာလက်သေးကွင်းကိုတုံးရတယ်ပြီးတော့မှဒီမှာ method ကို invoke လုပ်မယ်ပေါ့ component ထဲမှာရှိတဲ့ change rate ဆိုတဲ့ method ကို invoke လုပ်တယ် change rate ဆိုတဲ့ method ကဟို arguments အနေနဲ့ကျွန်တော် string တစ်ခုကိုယူထားတယ် value ယူထားတယ်ပေါ့နော်ဆိုတော့သူကဒီကောင်ကိုပါလို့ယူထားလဲဆိုတော့ဟို template reference ပေါ့ template ထဲမှာသူ reference ထုတ်ခြင်းနဲ့ object ဒီမှာ sharp sign လေးနဲ့နာမည်ပေးလိုက်ရင် to variable အနေနဲ့ကျွန်တော်တို့ကဒီ template ထဲမှာ reference ထုတ်ပြီးတုံးလို့ရတယ်ဗျာအဲ template reference ပေါ့နော် reference ယူထားတဲ့ဟာကိုယူပြီးတော့မှသူ့ရဲ့ value ကိုကျွန်တော်ဒီ method ထဲမှာချိန်ပေးလိုက်တယ်ဟုတ် okay ဒါဆိုရင်ကျွန်တော်တို့ပြန်ကြည့်မယ်ပေါ့နော် value ကိုကျွန်တော်တို့ချိန်လိုက်တယ်ပေါ့ chain လိုက်တယ်ဆိုရင်သူ tempo chain သွားတယ်ပေါ့ ဒါဆို tempo ပြောင်းသွားတဲ့အလျောက်သူ့ရဲ့ဒီနောက်က ဟို value စာလဲ light ပြောင်းသွားတယ်ပေါ့ okay ဒါကတော့ကျွန်တော်တို့ဒီ slider လေးကိုပြောင်းလိုက်လို့ရှိရင်သူ့ရဲ့ tempo ကလိုက်ပြောင်းပြီးသွားတယ်ဆိုတာအဲ့တော့ကျွန်တော်တို့ဒီတကယ်တော့ဒါဟို style binding မဟုတ်သေးပါဘူး။ဒါပါလဲဆိုတော့ကျွန်တော် event binding event ရဲ့ change event ပုံမှန်ပို့တည်ပြီးတော့မှ component ရဲ့ value ကိုလှမ်းပြီးတော့မှပြောင်းခိုင်းထားတယ်ပေါ့။ပြောင်းသွားတဲ့ခါမှာဒီပြောင်းသွားတဲ့အရာကကျွန်တော်တို့ဒီ template ပုံမှန်ပြန်ပြီးတော့မှ display လုပ်ထား test interpolation နဲ့ပြန်ပြီးပြထားတာပြရတယ်ဒီလိုမျိုးမြင်နေတာဖြစ်တော့ okay ဒီရောက်မှကျွန်တော်တို့ဒါဆိုရင် div တစ်ခုထည့်လိုက်အောင်ဗျာ div တစ်ခုထည့်လိုက်အောင် Okay, two style ကိုကျွန်တော်တို့ဒီမှာရေးထားလိုက်အောင်ပေါ့နော် width ကို width မပေးပါနဲ့ဗျာ width ကိုကျွန်တော်တို့ height ကိုကျွန်တော်တို့က 200 pixel လို့ပေးထားတယ်ပေါ့နော်ပြီးတော့မှ background color ကျွန်တော် background color လေးစီအောင် ကျွန်တော်တို့ဒီ blue ပေးထားလိုက်အောင် blue လို့ပေးလိုက်အောင် style ကိုကျွန်တော်တို့ element တွေမှာကျွန်တော်ဒီတိုင်းရေးလို့ရတယ်ဒါပေမဲ့ကျွန်တော်အများကြီးရေးလို့ရှင်ဒါသိတော့ဟိုကျွန်တော်ဒီမရေးစေချင်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ maintain လုပ်တဲ့ခါမှာ css ကို class တွေနဲ့ရေးပြီးသွားတာပို့ပြီးကောင်းပါတယ်ဒါကျွန်တော်အလွယ်ပြရတဲ့အတွက်ကျွန်တော်ဒီမှာ style ဆိုပြီးကောင်းပြီးရေးသွားတာပေါ့နော်ဟို okay လောလောဆယ်သူ height ကိုမတတ်မှတ်ထားဘူးပေါ့နော် height ကိုမတတ်မှတ်ထားတော့ဘာဖြစ်လဲဆိုတော့သူက tip ဆိုတာ the block statement ဖြစ်တဲ့ block ပြောလိုက်လို့ရှိရင် element တွေပါဗျာ html element တွေမှာသူ့ရဲ့ element တွေ type တွေရှိတယ်ပေါ့နော် inline type ရှိတယ် block type ရှိတယ်ပေါ့နော် ဒါ block type ဖြစ်တဲ့ဆို block အဖြစ် width ကိုမတတ်မှတ်ထားရင်ဆို block အဖြစ်ကိုယူသွားတယ်ပေါ့ဒီမှာကျွန်တော်တို့ width ကိုတတ်မှတ်လိုက်အောင်ဗျာ width ကိုတတ်မှတ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် style line ကိုဒီအခုဒီမှာသုံးပြီပေါ့နော် style style ဆိုပြီးတော့မှကျွန်တော်သုံးလိုက်တော့ style ထဲမှာကျွန်တော် width ကိုကျွန်တော်ယူခြင်းတယ် okay width ကိုယူခြင်းတယ်ပေါ့နော်ပြီးတော့မှသူ့ pixel နဲ့သူ့ unique pixel ပေးထားပြီးတော့မှဒါကိုကျွန်တော်တို့က value နဲ့ပြန်ပြီးဘိုင်းထားတယ်ဆိုတော့ပထမဆုံးစောင့်ခြင်းဖြစ်နေတဲ့အချိန်မှာမဖြစ်နေမလဲဆိုတော့ဒီ value ရဲ့ default value ကမဖြစ်နေဆိုတော့100ပေးလိုက်တဲ့အတွက်100ပေးလိုက်တဲ့အတွက်မဖြစ်နေလဲဆိုတော့ဒီမှာသူ့ width ကတရားပဲပြနေတယ်အရန်ကန်တယ်ပေါ့နော်ကျွန်တော်ဒီအရန်ကန်နေတော့ ဒီသူ့ရဲ့ class ကိုကျွန်တော် class ထဲမှာ of class ထဲမှာ margin button ကိုကျွန်တော် 4 6 လောက် 5 လောက်ပြီးတော့လဲအောက်ကနေနဲ့ဆင်းသွားအောင်ပေါ့နော် okay အောက်နေနဲ့ကွာသွားတယ်ပေါ့နော်
ဒီနေ့ပေါ်တာဒီတော့ကျွန်တော်ပြောချင်တာဒီကပါလဲဆိုတော့ ကျွန်တော်တို့ဒီမှာနောက်ထပ် value changes လုပ်ဖို့အတွက် input slider လေးကို range လေးကိုကျွန်တော်ထားထားတယ်။Range ကိုပြောင်းလို့ရှိရင်သူက ကျွန်တော်တို့ဒီမှာပါဆက်ပေးအောင်မလဲဆိုတော့ background color okay adesso ci sono height che ti ha fitte bo background color gray fitte bo no so ci sono to allo ya bo no tu ma ve bo now to come genia ma ci sono ng style to lo le ya ng style now derivatives of ng style ma string a te lo ma ya u ya ma ya u bo no adesso ng style ci sono to ci ho ng style lo mi fitte le bo ng style ma ga to pe lo ya da ga tu ye class name mo string pe pi lo ma type value ပေးလို့ရတယ်ဗောနော်ပြီးနားပေးလို့ရတယ်ဒါတော့ style line ကြီးမှာတော့ကျွန်တော် string ဖြစ် ပေးလို့ရတယ် ng style မှာတော့ပေးလို့မရဘူးဗျာ class function နဲ့ပဲပေးလို့ရတယ်ဗောအဲဒါဆိုကျွန်တော် target style ကိုကျွန်တော် class function ပြောင်းလိုက်အောင်ဗျာပြောင်းလိုက်အောင် okay style class function ပြောင်းလိုက်တဲ့ခါမှာဒီမှာသူကအဲ့ဒါ method တော့ဒီမှာဘာပြောင်းလို့ဆိုဘာမှမပြောင်းဘာလို့ဆိုကျွန်တော်တို့ဟိုဘာမှမချိန်ထားသေးဘူးဗောနော်အဲကျွန်တော်တို့တံမိုး ထည့်လိုက်အောင်သူ့ရဲ့ဒါဆိုရင် background color ကိုကျွန်တော်တို့က gray ဒီမှာကျွန်တော် red လို့ပြလိုက်အောင်ပါ red လို့ပြလိုက်အောင်ဒါဆိုရင် target style ကျွန်တော် ng style နဲ့ကျွန်တော်ရေးတယ်ပေါ့နော်အဲ style တစ်ခုသတ်မှတ်တဲ့နေရာမှာ multi style သတ်မှတ်တဲ့ခါမှာ ng style နဲ့သုံးလို့ရတယ် object ပုံစံဖြစ်ရမှာ object ပုံစံတစ်ခုပဲဖြစ်ရမှာ ng style နဲ့ရေးလို့ရတယ်နောက်ထပ် style binding နဲ့ရေးမယ်ဆိုရင် style ဆိုတော့ style binding ကိုသုံးပါ style binding နဲ့သုံးဝင်တဲ့တူတူပါပဲဒီတိုင်းပဲရေးလို့ရတယ်ပေါ့နော် အချင်းမယ်ဆိုရင်ဒီ ng style လို့ဝါလို့နေဆိုင်ဒါတော့ဟိုလိုက်ပြောင်းတာပေါ့လေ ng style ရှိတယ်နောက်ပြီးတော့မှကျွန်တော် style binding ရှိတယ်ပြန်ပို့ပြီးတော့မှ flexible ဖြစ်လဲဆို style binding ကပို့ပြီး flexible ဖြစ်ပါတယ်အဲ့လိုပဲရှေ့မှာ class binding မှာလည်းအဲ့ဒီတိုင်းပဲ ng class ဆိုရှိတယ် class binding ဆိုရှိတယ်ပေါ့နော် class binding ကပို့ပြီး flexible ဖြစ်တယ်ဘယ်လိုဖြစ်တာလဲဆိုတော့ရှင်သူ့မှာ single class ကိုအသွင်းထုတ်လို့ဖို့တော့လဲကျွန်တော်တို့ class binding ကိုသုံးလို့ရတယ်ပေါ့နော် style binding မှာလည်းအဲ့ဒီတိုင်းပဲ single style ကိုကျွန်တော်အသွင်းထုတ်လို့ဖို့တော့လဲကျွန်တော် style binding ကိုသုံးလို့ရတယ်ပေါ့နော်
ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ ng class တို့ ng style တို့ကျွန်တော်အဲ့လောက်ကြီး flexible မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်က class binding တွေ style binding တွေသုံးမယ်ဆိုရင်ကျွန်တော်ဘာသုံးလို့ရှိလဲဆိုတော့class design တွေကိုကျွန်တော်ကရေးလို့မယ်ဆိုရင် dynamically ရေးကြလို့ပြီးဆိုရင်ကျွန်တော် class binding style binding ကိုကျွန်တော်ရေးပြတာများပါတယ် ng class ng style ဆိုရှိရောရှိတယ်ပေါ့နော်သူတို့ predefine ရေးပြတာလေ adjectives တွေရေးလို့ရတယ်ဒါပေမဲ့ပို့ flexible ဖြစ်တာတော့ ng class ng style binding နဲ့ class binding ကပို့ flexible ဖြစ်ပါတယ် okay ဒါတော့ကျွန်တော်တို့ဒီ style binding လေးကြောင်းပါအောင်ပေါ့နော်ဟို style binding ကအဲ့လောက်ကြီးတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ to single ဆိုလို့ရှိရင် shape style dot ပြီးတော့မှဟို style name tag style name ကိုကျွန်တော်ပေးလို့ရတယ်အ unit ပါလို့ဆိုတော့နောက်မှ unit ကိုဖြည့်ထားပြီးတော့မှသူ့ရဲ့ tempo ကိုဟို numbers တွေနဲ့ပြောင်းကျင်အောင်ပြောင်းလို့ရတယ်ပေါ့နော်အဲ okay ဒီတစ်ခါတော့ကျွန်တော်ဒီ style binding အကြောင်းကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်အဲဒီတစ်ခါတော့ဒီလောက်ပါပဲဗျာအားလုံးကျေးဇူးတင်ပါတယ် JDC ကမင်းလည်းဖြစ်ပါတယ်ဗျာ